မြန်မာနိုင်ငံမှာပထမဆုံးအလက်ထရိုနစ်တံမြန်ပါဝင်တဲ့ Electronic Flash တဘာဝအားဖြင့်အချို့ရေး Electronic Flash တဘာဝအားဖြင့်အချို့ကိုအင်္ဂါသမားများဆန္ဒတောင်းသူများပါမကျန်လူကြီးလူငယ်လူမျိုးဝါသားမျိုးရေးတောက်တုံးနိုင်ပါရဲ့ရှင်ဆုံးရှုံးသွားတဲ့ Electronic တံမြန်ကိုပြန်လည်ဖြစ်တည်နေနေတာကြောင့်ဒီကိုအပြင်းလဲဆန်းနေပြီပါလေလမ်းဆန်းမှုရဲ့သက်တေ Electronic Flash တဘာဝအားဖြင့်အချို့ရေးဒီ crash ကအစပိုစာကြည့်တော့ဟိုပုံမှန်ပဲပေါ့နော်အခုကျတော့ကြည်ရင်းကြည်ရင်းနဲ့လေဘယ်လိုပြောမလဲအရန်သဘောကျတယ် romantic ဖြစ်တယ်နောက်တော့ဒီထဲမှာတုံးထားတဲ့ music တွေကလည်းကွက်တီပဲအဆိုတော့ပုံစံမျိုးပေါ့နော်ကိုမြင့်မြတ်ကလည်းတေးဥဆောင်ကောင်းတဲ့သူဆိုတော့တော်တော်လေးမိုက်ပါတယ်နောက်မင်းသမီးတွေကို director ထားထားတဲ့နေရာလေးတွေပေါ့အရန်မြတ်တာပြီးတော့တော်တော်ကြည့်လို့ကောင်းပါတယ် romantic စံစံလေးဒီလိုကားရင်မကြည့်ရကြဘူးဘလိုပုံစံဘလို type ကိုအကြိုက်ဆုံးလဲဆိုတော့နှစ်ယောက်ကတော့တော်တော်ခင်တယ်မင်းမျိုးမုံနဲ့ဟိုဟာနဲ့ဤချောပုံနဲ့အကြိုက်ဆုံး type ကတော့တင်းစာပေါ့ကိုကဘလိုပြောလဲဆိုတော့အရင်တော့တကယ်မချစ်တဲ့ခင်ကတော့ရည်စားတွေအများကြီးထားဘူးတယ်အဲငယ်တော့ကပေါ့လေပြီးတော့ကျတပတ်နှစ်ပတ်ဆိုရင်လည်းပြတ်သွားပါပဲတော်တော့စိတ်လည်းမဆိုးကြဘူးအဲအဲ့လိုအခြေအနေတွေရှိခဲ့ဘူးတယ်ဒါပေမဲ့အခုနည်းနည်းရင့်ကျက်လာတဲ့ခါကျတော့ကိုက serious ဖြစ်တဲ့အချိန်မှာကို့အဲ့လိုလုပ်တဲ့လူမျိုးနဲ့ပြန်ကြုံတယ်ဝစ်လေလာလားပါလားတော့မသိဘူးပေါ့နော်အခုတော့နေတတ်တော့ပါ යි အခုကလူကအဲ့လိုမျိုးပေါ့နော်တွားပြီးတော့ဟိုတပတ်လူတယောက်ကကို့အပေါ်မှာထားတဲ့သဘောထားကိုတွားပြီးတော့လေငါ့ကိုပို့ပြီးချစ်ပေးပါလို့ပါတော့တပြော့လို့မရအောင်သူကသူ့စိတ်ထဲမှာရှိတဲ့သူလုံမှာပဲဟိုသူကကို့တပည့်လည်းမဟုတ်ဘူးကို့ရဲ့ဘယ်လိုပြောမလဲကိုယ်တိုင်လည်းမဟုတ်ကို့စိတ်တော့ကိုယ်နိုင်ချင်မှနိုင်တာလေနော်ဆိုတဲ့အခါကျတော့တပတ်လူတယောက်ကိုတွားပြီးတော့ပြောလို့မရအောင်ပေါ့နော်အဲ့တော့သူပေးတဲ့လောက်ကိုပဲကိုရတာပဲလက်ကိုလက်ခံရမှာပဲပေါ့ဟုတ်သူသဘောထားကိုပဲပေါ်မှာပထမဆုံး crush ခဲ့တဲ့သူက6ရန်းလောက်ကပေါ့အဲ6ရန်းလောက်တုန်းကကိုယ့်ထက်အတန်းကြီးတဲ့10ရန်းကကြီးလက်လက်ဦးနဲ့တူတယ်အဲ့အမကြီးကအလုံးကကိုလုံးကိုပေါ့ကောဒီသပင်းနေပါရောတပုံစံနေပဲအဲ့ဒါကျွန်တော်တငယ်ချင်းတွေတော်တော်သိတယ်သူနောက်ကိုတကောက်ကောက်လိုက်တာမုတ်စားဆင်းချိန်ဆိုရင်အဲ့အမကလည်းပတ်သွားနာမုတ်စည်းတန်းကိုဟိုတလောကတော့ဟိုကလေ wine လေးရဲ့ MTV မှာတရုပ်ဆောင်ဝင်လုပ်ပေးထားတယ်ပေါ့နော်လွတ်လပ်ရေးဆိုတဲ့တခြင်းလေးပေါ့အဲ့ဒါ YouTube မှာတော့ရှာကြည့်လို့ရမယ်ထင်တယ်အခုလောဆယ်တော့တခြင်းတချို့လုံနေတယ်စိတ်တိုင်းမကြသေးရတဲ့လေချမပြခြင်းလေးဘူးပေါ့နော်အဲ့လိုမျိုးအဲ့ရရှိမှာတော့ယာယီလန်ကွဲဆိုတဲ့တခြင်းလေးတပုတ်ထွက်ထားတယ်အဲ့ဒါ MPB ရိုက်ထားတယ်အဲ့ဒါလေးဖြတ်မယ်ပေါ့ဟုတ်အခုလောဆယ်တော့ဒီလောက်ပါပဲအများကြီးတော့မလုပ်ဖြစ်ဘူးနောက်တော့ပိုကြိုးစားပါမယ်တငယ်ချင်းတွေနဲ့ဟိုပါပေါ့ခီးသွားတာကျွန်တော်ကြိုက်တယ်ပြီးလို့ရှိရင်နောက်တစ်ခုကကျတော့တငယ်ချင်းဘယ်လိုပြောအခုဆိုပေါင်းပြတဲ့ထဲမှာခင်ဝါတော့အောင်ရင်းလင်းတော့တော်တော်ပေါင်းပြပါရနော်သူတို့နဲ့ကြောက်လေရုပ်ရှင်ကြည့်ပေါ်ကြည့်ပက်တွေလိုလည်းဖြစ်နေတယ်တယောက်တယောက်ဝါသနာတူတွေလိုလည်းဆွေးနွေးလို့ရတယ်နောက်ကျွန်တော်တချင်းတွေပါဆိုရင်လည်းသူတို့ကအကဲဖြတ်ပေးတယ်တယောက်တယောက်ဟိုခွန်အားပေးတယ်ပေါ့နော်တယောက်တယောက်အားငယ်နေတဲ့အချိန်တော့ဘာလို့အဲ့လိုမျိုးလေးဆိုလို့ရှိရင်လည်းသူတို့ကဘာပဲပြောကျွန်တော်ထက်ဟိုအသက်မတိမ်းမရင်းနေပေမဲ့လေသူတို့ကစီနီယာတွေလို့ပြောမှာပေါ့နော်သူတို့ရဲ့အတွေ့အကြုံတွေဆိုတော့ကျွန်တော် sharing ပြန်လုပ်ပေးတယ်ဟိုတလောတော့တကယ်ချင်းနဲ့ခီးသွားပြတယ်တော်တော်ပြောခဲ့ရတယ်ဟာဘန်ကောက်တို့အယုတ်တရာတို့ဘလို့အကြောင်းကသဘောကျလဲဆိုတော့ तू ကလေဆုံးဖြတ်ချက်အရင်မြန်တယ်အလုတ်ကိုလေချက်ချင်းထပြီးလုတ်တက်တယ်ကျွန်တော်ကကြာအချိန်ဆွဲတက်တယ်လူအဲ့ဒါတွေ तू ကျွန်တော် तू စီကအတုယူတယ်ပြီးတော့နောက်တစ်ခုကကြာ तू ကအမြဲတမ်း absorb လုတ်တက်တယ်လူတယောက်ကိုလေဟိုကောင်းခွက်တွေကို तू ကအရင်ကြည့်ပေးတက်တယ်ပေါ့နော်အဲ့ဒါတွေခင်ဝင်ဝါကိုသဘောကျတယ်ပြီးနောက်တစ်ခုကလေ तू ကလေမင်းသမီးဆိုပေမဲ့မင်းသမီးဆန်ဆန်မနေဘူးပွင့်လင်းတယ် तू စကားပြောလို့ရှိရင်လေ तू မှ fake မဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်တငယ်ချင်းနေနဲ့ရင်းနေနေပေါင်းပြတာပြီးတော့ဘယ်အတွင်းရင်းမဆိုတိုင်ပင်လို့ရတယ်ပေါ့နော်ဟုတ်အဲ့ဒါပါပဲနောက်အောင်ရင်းလင်းကြောက်လည်းအဲ့လိုမျိုးပဲဟိုရုပ်ရှင်ကြောင်းတော့မှတိုင်ပင်ပြတယ်ပြီးတော့ခါကြတော့သူအဲ့လိုမျိုးညဘက်တွေပါဆိုထွက်ပြကြရတငယ်ချင်းနေဟုတ်အဲ့လိုမျိုးအမတ်တရရောအများကြီးပါပဲနောက်မှတပ်ပုံလေးနဲ့ချပြဘာကြီးပြပြချင်းလဲဆိုတော့တစ်ခါလေးကြားရင်လေကိုကလုံးပြချင်းပဲမဲ့အခွင့်ရေးမရတာမျိုးတွေရှိတယ်အမှုပညာမှာလေအဲ့လိုအခြေအနေမျိုးကြတော့လေကိုဘလောက်စူးစမ်းမဖြစ်လာဘူးပေါ့နော်တစ်ခါလေးကျကျွန်တော်ရဲ့ producer ကျွန်တော်စာချုပ်ဖြတ်လိုက်တာမျိုးတို့မထုတ်ဖြစ်တော့တာမျိုးတို့တခွေလုံးပြီး MTV တွေရိုက်ပြီးတော့မှမထွက်ဖြစ်လိုက်တာမျိုးတို့အဲ့ဒါတွေကကြာရှည်တင်းထားတဲ့အခါကျတော့ဟိုကျွန်တော်လည်းချမပြကြင်တော့ခစ်တွေလည်းကွာဝါးကြီးဆိုတော့လေပြီးတော့ကျွန်တော်ကိုရန်လည်းဟိုဂျားထဲမှာဟိုအသေးကွဲတာတွေပါရှိတဲ့အခါကျတော့ဒီအနုပညာဘက်ကိုစိတ်မပါဘူးပေါ့နော်မလုပ်တော့ဘူးလို့တောင်ဆုံးဖြတ်ပြီးသွားပြီပေါ့နော်နောက်ပိုင်းမှာဒီတငယ်ချင်းတွေအားပေးတဲ့အတွက်ကျွန်တော်ဟိုဖြည်းလေးပြန်စတာပေါ့ sorry အခုမှဖြည်းချင်းပြန်စနေရတဲ့အချိန်ပေါ့ဆိုတဲ့အခါကျတော့ကျွန်တော်စောင့်ဝီအားပေးနေတဲ့လူရှိမှန်းလည်းသိပါတယ်အထူးသဖြင့်မန္တလေးဘက်ကပြည်သက်တွေပေါ့နော်ကျွန်တော်အတနိုင်ဆုံးစူးစမ်းပါမယ်ပို့ပြီးတော့လည်းဟိုချစ်ပါတယ်လို့ဟုတ်ကျေးဇူးတင်ပါတယ်အေးဒီ